မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးဌာနမှ2023ခုနှစ်နိုဝင်ဘာလ24ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲအချိန်တိုက်ထွာရရှိခဲ့တဲ့အမြင့်ဆုံးအပူချိန်များမှာနေပြည်တော်မှာ32ဒီဂရီဆက်ဆီယပ်90ဒီဂရီဖာရန်ဟိုက်ရှမ်းကုန်းမြို့မှာ34ဒီဂရီဆက်ဆီယပ်93ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ30ဒီဂရီဆက်ဆီယပ်86ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂြိုလ်တုမှာဖမ်းအောင်ရရှိတဲ့ပုံရဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတိမ်ခင်းစင်တလောက်ရှိနေပြီ။ဘင်္ဂလားပင်လယ်အော်အလဲပိုင်းနဲ့အနောက်တောင်ပိုင်းတို့မှာတိမ်နေငယ်ဖြစ်ထွန်းနေကကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်တင်တင်မှာတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံပုံမှာကတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတိမ်တင်တင်မှာတိမ်ထူထပ်နေပြီးကြံ့ဒေသတွေမှာတိမ်နှင်းငယ်ဖြစ်ထွန်းနေရကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်ော်ခြေနေမှာဘင်္ဂလားပင်လယ်ော်မြောက်ပိုင်းမှာအများအပြားတာယာနေပြီးဘင်္ဂလားပင်လယ်ော်အလဲပိုင်းနဲ့အနောက်တောင်ပိုင်းတို့မှာတိမ်နှင်းငယ်ဖြစ်ထွန်းနေကကပ်ပလီပင်လယ်ပြင်နဲ့ကြံ့ဘင်္ဂလားပင်လယ်ော်တို့မှာတိမ်တင်တင်မှာတိမ်ထူထပ်နေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းနှင်းငယ်မှာတင်တင်ရှိပါမယ်။လိုင်းမြမမြမကံဦးရန်တရှောင်းနဲ့ကံလွန်ပင်လယ်ပြင်တို့မှာ3ပေမှ6ပေကန်ရှိနိုင်ပါတယ်။မနှက်ဖြတ်မွန်တဲ့ချိန်ဒီခံမှန်ချက်များအနေနဲ့ကတော့ AR ရဒနီသားကြီးရှမ်းပြည်နယ်နဲ့တနင်္သာရီဒနီသားကြီးတို့မှာနေရာကွက်ကြားမိုးထချုံရွာနိုင်ပြီးကချင်ပြည်နယ်၊စကိုင်းနယ်ဒနီသားကြီးချင်းပြည်နယ်၊ရခိုင်ပြည်နယ်၊မန္တလေးဒနီသားကြီး၊မကွေးဒနီသားကြီး၊နေပြည်တော်၊ပဲခူးဒနီသားကြီး၊ရှမ်းကုန်းဒနီသားကြီးကရင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်တင်တင်ဖြစ်ထွန်းပါမယ်။နေပြည်တော်နဲ့ဤတဝိုက်တွဲလက်ဖြတ်မွန်တဲ့ချိန်ဒီမိုးလေဝသအချိန်ဒီခတ်မှန်ကြမှာတိမ်တင်တင်ဖြစ်ထွန်းပါမယ်။အနှိမ့်ဆုံးပူချိန်မှာ20ဒီဂရီဆက်ဆီယပ်68ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုက်တွဲလက်ဖြတ်မွန်တဲ့ချိန်ဒီမိုးလေဝသအချိန်ဒီခတ်မှန်ကြမှာလည်းတိမ်တင်တင်ဖြစ်ထွန်းပါမယ်။အနှိမ့်ဆုံးပူချိန်မှာ23ဒီဂရီဆက်ဆီယပ်83ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုက်အတွက်မြက်ပြမွန်တဲချိန်ဒီမိုးလေဝသအချိန်ဒီခတ်မှန်းကြမှာလေတိမ်တင်တင်ဖြစ်တော့မှာမယ်အနှိမ့်ဆုံးပူချိန်မှာ27ဒီဂရီဆက်ဆီယပ်80ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့အတွက်ခတ်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်စကိုင်းနယ်ဒေသကြီးထပ်ပိုင်းချင်းပြည်နယ်နဲ့တနင်္သာရီတနင်္သာရီကြီးတို့မှာညပူချိန်များအနည်းငယ်လျော့နေနေပါမယ်လာမယ့်စနေတနင်္ဂနွေအားလည်းရက်များအတွက်မိုးလေဝသခတ်မှန်းချက်များမှာနေပြည်တော်မှာတိမ်တင်တင်ဖြစ်ထွန်းပါမယ်။ရန်ကုန်တိုင်းဒေသကြီးမှာလည်းတိမ်တင်တင်ဖြစ်ထွန်းပါမယ်။မန္တလေးတိုင်းဒေသကြီးမှာလည်းတိမ်တင်တင်ဖြစ်ထွန်းပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။